မြန်မာနိုင်ငံရဲ့နိုင်ငံရေးမတည်ငြိမ်မှုတွေနဲ့တိုင်းပြည်စည်းဝါးရေးအခြေအနေတွေကြောင့်ပြည်ရင်းကထွက်ခွာလာသူမြန်မာနိုင်ငံသားအများစုဟာအိန္ဒိယနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံတဝမ်းကအလုပ်ကံတွေမှာပွဲစားတွေရဲ့ဆက်သွယ်နဲ့၎င်းကိုယ်တိုင်ချိတ်ဆက်ပြီး၎င်းရွှေ့ပြောင်းလုပ်သားတွေဖြစ်လုပ်ကိုင်နေကြပါတယ်လက်ရှိအချိန်မှာတော့ထိုင်းအစိုးရရဲ့နိုင်ငံသားစီမံခန့်ခွဲရေးကော်မတီမှာပါဝင်တဲ့ဝန်ကြီးဌာနအသီးသီးကနေပြီးတရားမဝင်နိုင်ငံသားရှာဖွေဖော်ထုတ်ဖန်ဆီးစစ်ဆေးရေးလေးလာစီမံချက်ကိုအကောင့်ထည့်ဖော်နေပါတယ်။အဲ့ဒီစီမံချက်ကို2024ဇွန်လဆန်းကနေလာမယ့်စက်တင်ဘာလအထိထိုင်းအစိုးရရဲ့ဘရင်တပ်မတော်နေကြားဆောင်တဲ့မြို့ဆောင်တဲ့လဝကရဲတပ်ဖွဲ့၊မှုကင်းရဲတပ်ဖွဲ့လူကုန်တားရဲတပ်ဖွဲ့တို့အပြင်အမိမြေလုံခြုံရေးဌာနကစုံစမ်းထောက်လှမ်းရေးရဲတပ်ဖွဲ့လုံသမားဌာနကတာဝန်ရှိသူတွေစသဖြင့်အဖွဲ့ပေါင်းစုံပူးပေါင်းဆောင်ရွက်ပါတယ်။အဆိုပါစီမံချက်မှာဇွန်လ5ရက်ကနေဇူလိုင်လ25ရက်နေ့အထိရပ်ပေါင်း50အတွင်းထိုင်းနိုင်ငံတဝန်ရှိစက်ရုံအလုပ်ရုံတွေနဲ့လုပ်ငန်းဝင်ပေါင်း 11,929 နေရာတို့ကိုထိုင်းအနာပိုင်များကဝင်ရောက်စစ်ဆေးမှုတွေပြုလုပ်ခဲ့ပြီးတရားမဝင်ရွှေ့ပြောင်းလုပ်သမားစုစုပေါင်း 34,926 ဦးဖမ်းဆီးရမိကြောင်းထိုင်းလုပ်သမားစီမံခန့်ခွဲရေးဌာနကသတင်းထုတ်ပြန်ထားပါတယ်။ကြောက်ခမန်းလီလီဂိန်းကနန်းမှာပဲစီမံချက်အတွင်းဖမ်းမိတဲ့မြန်မာလုပ်သားအများစုဟာအထောက်ထားမဲ့လုပ်လုပ်ကိုင်ခွင့်ဝပါမင်းမရှိတဲ့လုပ်သမားတွေနဲ့ထိုင်းနိုင်ငံမှာလုပ်ကိုင်ခွင့်မရှိတဲ့အလုပ်ကိုင်မျိုးအစားတွေကိုလုပ်ကိုင်မိသူတွေဖြစ်တယ်လို့သိရပါတယ်။ဖမ်းဆီးရမိတဲ့နိုင်ငံအလိုက်လုပ်သမားတွေမှာမြန်မာလုပ်သမား13,130ဦး၊ကမ္ဘောဒီးယားလုပ်သမား22,999ဦး၊လာအိုလုပ်သမား9,685ဦး BNN လုံသမား104ဦးနဲ့အခြားနိုင်ငံသားအလုံသမား4,818ဦးဖြစ်ကြပြီးရင်းနှုန်းနဲ့မြန်မာလုံသမား658ဦးလာအိုလုံသမား148ဦးကမ္ဘောဒီးယားလုံသမား142ဦး BNN လုံသမား22ဦးအခြားနိုင်ငံအလုံသား80ဦးတို့ကိုအရေးယူဆောင်ရွက်ပြီးသွားပြီလို့သိရပါတယ်ထိုင်းနိုင်ငံရဲ့အလုသမာဥပဒေအရနိုင်ငံသားအလုသမာတဦးမှာအလုလုကင်ခွင့်လက်မှတ်ရှိပေမဲ့ခွင့်ပြုထားတဲ့နေရာမှာလုကင်တာမဟုတ်ဘဲအခြားနေရာတွေမှာသွားရောက်လုကင်တာသူမဟုတ်အလုလုကင်ခွင့်လက်မှတ်မရှိပဲလုပ်ငန်းဝင်တစ်ခုခုမှာဝင်ရောက်လုကင်စဉ်တာဝန်ရှိသူတွေကစစ်ဆေးတွေ့ရှိပါကဒဏ်ငွေဘတ် 9,000 မှဘတ် 5,000 အထိပေးဆောင်ရမှာဖြစ်တယ်လို့မြန်မာပြည်သားများရေးပူးတွဲလှုပ်ရှားမှုကော်မတီဥက္ကဋ္ဌဦးမိုးကျိုးကပြောပါတယ်ဒီလိုအရေးယူခံရမှုတွေအပြင်ထိုင်းနိုင်ငံအတွင်းအလုပ်လုပ်ကင်ခွင့်နှစ်နှစ်ပိတ်သိမ်းခံရမှာဖြစ်တဲ့အပြင်မိမိနေရနိုင်ငံကိုပြန်လည်ပို့ဆောင်ခြင်းခံရမှာပါတကယ်လို့အဲ့ဒီနှစ်နှစ်အတွင်းထိုင်းနိုင်ငံကိုပြန်လာမယ်ဆိုရင်လဲထောင်နဲ့နှစ်နှစ်ကိုထောင်ကျွေးအနေနဲ့ကြာခံရမှာဖြစ်တယ်လို့၎င်းကဆက်ပြောပါတယ်အလုပ်လုပ်ကင်ခွင့်မရှိတဲ့အလုပ်သမားကိုအလုပ်ရှင်ကလက်ခံမိရင်လဲအလုပ်ရှင်ကိုဘတ်1,000ကနေ3,000အထိဒဏ်ငွေရိုက်မှာဖြစ်တယ်လို့အလုပ်ရှင်ကထပ်မံကျူးလွန်မယ်ဆိုရင်ထောင်ဒဏ်အများဆုံးတစ်နှစ်နဲ့ဒဏ်ငွေ5,000ကနေ2,000ဘတ်အထိပေးဆောင်ရမှာဖြစ်တယ်လို့သိရပါတယ်။ဒါအပြင်အဲ့ဒီအလုပ်ရှင်ကရွှေပြောင်းလို့တမငှားရမ်းခွင့်3နှစ်အပိတ်ခံရမှာဖြစ်တယ်လို့လည်းသိရပါတယ်။ထိုင်းနိုင်ငံမှာရွှေပြောင်းမြန်မာလုပ်သမားတွေအပါအဝင်နိုင်ငံခြားသားလုပ်သမားတွေကိုလုပ်ကင်ခွင့်မပြုတဲ့အလုပ်ကိုင်28မျိုးရှိပါတယ်။ထိုင်းအစိုးရကသူတို့နိုင်ငံသားအခြေခံလူရန်စားတွေလုပ်ကင်နေတဲ့အလုပ်ကိုင်တွေကိုနိုင်ငံသားသားလုပ်သမားတွေကဝင်ရောက်လုပ်ကင်မှာဆိုတဲ့အတွက်အခုလိုကန့်သက်ထားတာလည်းဖြစ်ပါတယ်။ထိုင်းအစိုးရကလုပ်ကင်ခွင့်မပြုတဲ့အလုပ်ကိုင်28မျိုးမှာ1တစ်သားဗဟုလုပ်ငန်း2ရေမောင်းလုပ်ငန်း3လေလံတင်အယောင်းဝယ်လုပ်ငန်း4ကြောင်းမြက်ရတနာလုပ်ငန်း5စပင်ညှက်အလှပြင်လုပ်ငန်း6ရက်ကန်းလုပ်ငန်းခုနှစ်ဖြာရက်ချင်းလုပ်ငန်း၈စက်ကူထုတ်လုပ်ချင်းလုပ်ငန်း၉ပန်းယွန်းလုပ်ငန်း၁၀ထိုင်းတူရိယာလုပ်ငန်း၁၁ချေးတယ်ကနုတ်ဖော်ချင်းလုပ်ငန်း၁၂ရွှေတယ်ငွေတယ်လုပ်ငန်း၁၃ကျွေတယ်လုပ်ငန်း၁၄ထိုင်းရိုးရာအယုတ်ပြုလုပ်ချင်းလုပ်ငန်း၁၅တပိတ်လုပ်ငန်း၁၆ချီရက်လုပ်ငန်း၁၉ဗုဒ္ဓရုပ်ပွားတော်ထုစစ်ချင်းလုပ်ငန်းစက်ရှိစက်ကူနှင့်ပိတ်ဖြင့်ပြုလုပ်သောထီးလုပ်ငန်း19ပွဲစားနှင့်အေဂျင်စီလုပ်ငန်း20ထိုင်းရိုးရာအနှိတ်လုပ်ငန်း21ဆေးလိပ်လိပ်ချင်းလုပ်ငန်း22ဧည့်လမ်းညွန်လုပ်ငန်း23
Zee lele yang cha jin lo ngan, nasa le, chay an kaya si jin lo ngan, nasa nga, bo chi lo ngan, nasa cha, adren yue mu lo ngan, nasa kong, ubre ye ya wen sang mu lo ngan u pi ba re. Shwe biang lo de ma re ga, di dong long go be lo ya me, e da re ga, e shi nang yan na re me lo nai ne, me lo ja re, deadly, nipade lo dui lo ya me, dangerous, an ye shi re lo dui lo ya me.Difficult, kakere lodri loyame, the tonang and maro, demanding, tengere lodri loyame lo sure lo, umojuga biovare. Shweb young lo the mari, a to the pim yamaning and dariha, pipaning and ma, tauta yabu kakea, logan yabu kakeane, dabien, a logan yala bianole, gomlotine, lodri lo neyabare. Any luma mahobiale, a coolo, pansy can ye you can yarine, let do boare go.もう似合う人生にじゃやらば。さあ、やっとけるよ、だたれ。しゅうびゃん、ろだれ、ぼわ、もうさんまご、じんせけら、ぴぱれ。